贵多少人？对，拿等下卤嘛，吃到热。那叫鸡毛讲。咋玩嘞？3-1 咋了啊？那么都嘛？拜年啊，哪位的谁嘛的？好了，阿谢，我有啊嘞，没打包。啊，八一。哈哈哈！超大路。来，来，我踢着他。来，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 来没得到吧？这里快吧？加油吧！来！不会，你今天来干活？快点吧！快点吧！快点吧！我没拉没天马的。来！来！上啊！来！好冰拉人不知道这龙米吧嘞？好像也干着干，要钱要的。
ဘောနဲ့ဖြတ်ထူပါလေ5 3ပါအလူတကာကြီးမလာသေးပါဘူးဒါကြီးပြန်သွားတာအပြန်သွားတယ်ဟုတ်ဆက်သွားပါပြီစစ်သတိပါလေးပေါင်းနေပြတော်စင်စာရပြီမြင်တာအသက်သွားပါပြီ7 3ပါ7 3ပါ ready နေအယူပါလေး7 3 ba เมียกวนเชิงกว่าเลยมาอยู่ป่ะเลยยันกูยันจ้องเมียนี่ดิ37มา37มาเรดี้เดียอยู่ป่ะเลยเลยท่าไหนท่าไหนมาเลยท่าไหนไปแล้วเนี่ยท่าไหน7 3ပါ7 3ပါ8 chain တော့ပါပြီ8 3ပါခြံပြောင်းနေเอ้ยไอ้นาดูเฉาเนาะนี่ดาดินี่มาดูเสร็จกันเรดี้เนี่ยอยู่ป่ะเลยโจตัดจับมาบี48ป่ะ48ป่ะเรดี้เนี่ยอยู่ป่ะเลยตัดจับมาบี5 8 5 8 5 39ရက်ွက်ဒါဘူးစွန်ပတ်လမ်းမှာ39ဟာဆိုလို့ရှိရင်ရက်ွက်ယုံနာမှာချင်းခွင့်ရှိပါတယ်နော်အဲ့မှာလာကြည့်ပါစော်မျိုးအောင်ဟေး ready နေအယူပါလေး9 5 တဲတော့အုပ်စုလည်းတက်ပါတယ်ဒါပေမဲ့သူကအောက်က lower bar ထဲမှာပါပါတယ်သူတို့က back shot 3ခတ်ရပါမယ်ခတ်ပြီးတော့မှရှုပ်ရင်ထွက်ရပါမယ်လက်ပြင်းလက်ပြင်းလက်ပြင်းဘာကြီးอ่ะ9 5 ready နေအယူပါလေไปปุ๊ไลออนปุ๊ไลออนไปปุ๊ไลออนได้มา ready เนี่ยอยู่มั้ยเล่น
95 ပါ ready နေอยู่ပါ ले ဟုတ်ကဲ့သူတာမလာတော့ပါဘူးကြောင်ကိုလည်းဘူးဘာ95တော်နေကခေါင်းကြီးထိုးထည့်ရမှာ ready နေอยู่ပါ ले စစ်နိုင်မှာဘိုင်းတို့ကအုပ်စုတက်ပါတယ်အုပ်စုကိုတက်တယ်သူတို့ကအပပါရတဲ့မှာပါပါတယ်သူတို့အုပ်စုမှာဆိုရင်ဘိုင်းတို့ကလည်းအုပ်စုပထမဘယ်လာနေမဲတော်တော်မဲတယ်နော်မနာရမစစ်နိုင်ပါစစ်နိုင်ပါလေစစ်နိုင်ပါဒီလာထဲမှာဝိကြပါမယ်Nice ba. Sit nine ma. Nine ma. Hey. Nice ba. Tu da mla raw ba u. Tu da. Phaya yi pyan daw ba. Le. Khone ya pyan la de no. Let sit ba. Let sit ba. Ready ne ya yu ba.တက်တဲ့လေးတင်ကြီးရလို့မဟုတ်ပြအခုကတက်တဲ့လေးတင်မှာ तू ကဂရုနှစ်ခု꿰သွားတယ် तू ကပေါ်နေအောင်ပေါ့အာဂရုတစ်ခုကြီးမှာတင့်နဲ့ဂရုတစ်ခုကြီးနဲ့အစင်တင့်နဲ့နေရတဲ့ तू ကအပါပါရဆိုပြီးမှဆိုအပေါ်အသင်းမှာနေရတယ်သူတို့ကတော့ဟိုပွဲနေနေနဲ့ဘလူပဲရောက်နိုင်တယ်ဟာပေါ့ဟိုအောက်က3နဲ့4နဲ့ကတော့သူတို့ဘက်ရှော့3ခတ်မယ်ရှုံးတဲ့အတင်းကထွက်ပါမယ်အပေါ်က1နဲ့2မှာလဲမဲနိုင်ပြီးတော့မှကြတဲ့အတင်းနဲ့ခတ်ပြီးတော့မှဒီရှုံးပြီဟေ့ဆိုလို့စရင်အောက်ကိုပြန်ဆင်းပြီးတော့အောက်မှာထိုင်ဆောင်နေတဲ့နိုင်တဲ့အတင်းနဲ့ပြန်ခတ်ရမှာပဲစစ်လပ်ပါ ဦးမင်းမလာသေးပါဘူးလာပြီးမှပြန်သွားတယ်ခုနကလာသွားသေးတယ်ဟုတ်စစ်ပါ ready နေရอยู่ပါလက်စစ်ပါလေစစ်လက်ပါ ready နေရอยู่တာပါလေလက်စစ်ပါ ready နေရอยู่ပါလေตัวนี้จะขนาดนั้นมั้ยโอ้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 ตัวนี้จะขนาดนั้
1 sip ba ready are you ba lay cha de bya 2 sip ba 2 sip ba ready are you ba lay ဝေးပါတယ်မတက်တော့ပါဘီဟုတ်စစ်ပါ ready နေရယူပါဟုတ်ကဲ့ပါ
ခင်မျိုးမင်းထွန်းရင်ဟုတ်ကဲ့ပါဟုတ်ပါ Ready နေရယူပါလေဟုတ်စစ်ပါဟုတ်စစ်ပါ Ready နေရယူပါလေအမေဝင်ရလာပွိုင်းစစ်ပါပွိုင်းစစ်ပါရရီနေရာလာလေးဒါကောင်းမယ်ဟဲ့နည်းနည်းပြောရရှက်သွားတာပေါ့ခေါင်းရလာခလေးရှက်သွားတာပြီးတော့ပါပြီနော်ငါရှိုးပါပါဘာကြီးတို့နိုင်တော့ပါတယ်အားလုံးကျေးဇူးပါ